alo mình là ba cho đến đi rồi nên đi na xin này tình mình bao nhiêu thằng tí ní cho nó chốt ra cho nó bà lẽ vì type thì bà lẽ số ra ye Len Function đi trong ấy cho nó chốt ra cho nó đấy rồi cho nó new lâu lại để nó thì nhà liu cái lên lại để nó cái liu thì nhà liu này nhớ cho nó new lâu lại thế Python file nó cho Python file lâu màဖြစ်đấy rồi 8 của nó cho nó blue có gì bên không lên rồi type name Len nó type function thì là type and Len function rồi cho nó phải lười gì lại bảo nó rồi type caro data drop nó data drop ba data ba type lấy số đó cho nó gì mà nó rồi so create lâu lại đấy create lâu là cho nó ra vì từ lâu giờ nó tao lại để x vì về của biến cho nó assign và lâu lại mình so promo x mà cho nó string này assign lâu lại này nó string của mà cho nó đâu mà trên để tàu lì thấy biết thì trên để tàu liền đang bao hộp áo string mà cho nó assign lâu lại đấy nó được khu cho nó mà assign lâu lại rồi thì ao đi lưu biểu nó cho nó vừa mà ngã giả luôn cho nó chỉ lại để ta cho nó nam bao nó cho nó tài liệu cho nó comment chỉ bị vào bên đá gác và đấy thì có bà lẽ số cho nó string vào nó so thì chỉ là lại lùa string rồi bà lẽ số đây này thôi bao này mình thôi nhỏ này mà đấy string là số ấy nam vào nó in nam nó in đi chặt nam ba số rồi cho nó đã tìm đi vào ấy rồi cho nó cái theo bà biết được và biểu lẽ số cho nó đi cái không gì bà lẽ type function rồi cho nó arrow function lấy tổng giá vào đấy print print cho nó ba tụm lên số print yu màu cho nó xa ra được hút thô lại vào nó the type type the type of age số rồi cho nó gì đấy puis cho nó ba lông nó số comma khăn đấy puis mà type type số cho nó kho tố lại đấy type số function kho tố nhiều ai function của cho nó gì lại đấy nó rồi cho nó là liu hộp bí cho nó đi bông ra lấy gì vậy nó rồi thả liu cho nó copy cú lại đấy vì biến nhẹ mà biến luôn nó rồi cho nó thả liu biến lại đấy the type of y nó y so ra cái cái function liu use tông lại nó type số function liu cho nó use tông lại đó ai function này mà y về cái nó y về ba data phía a data type của use biểu vào là biểu ra so typeတစ်ခု data type တစ်ခုသိချင်တယ်ကိုအဲ့ data type ကမသိဘူးဆိုရင်ကျွန်တော်တို့ကဒီလိုယူပြလို့ရတယ်ဒါပေမဲ့ဒါကတော့ကျွန်တော်ကြီးညာထားလို့ပေါ့နော်ကြီးညာထားတဲ့အတွက်ကျွန်တော်ကိုယ်တိုင် define လုပ်ထားတဲ့အတွက်ဒီ assign လုပ်ထားရပေါ့နော် y ဆိုတဲ့ value က900ဆိုတဲ့ number ကိုကျွန်တော် assign လုပ်ထားတာအတွက်ကျွန်တော်ကဒါ integer ပဲတည်တာတကယ်လို့ကျွန်တော်တို့က user input ကိုတောင်းပြီးတော့ तू က string ထည့်လိုက်တာလားဘာထည့်လိုက်တာလဲ number ထည့်လိုက်တာလား float ထည့်လိုက်တာလားသိချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီလို type ဆိုတဲ့ function လေးနဲ့ခေါ်ကြည့်လို့ရပါတယ်ဒါလေးကိုကျွန်တော် run ပြပါမယ်เนาะအဲ့တော့ကျွန်တော် run ပြတာပေါ့เนาะ run ပြတော့ဒီမှာ class က string class ထဲမှာပါနေတယ် integer class ထဲမှာပါနေတယ်ပေါ့เนาะအဲဆိုတော့ကျွန်တော်တို့ကဒီထိကျွန်တော်တို့ဘာသိလဲဆိုတော့ဒီ string လား integer လားဘာ class ထဲမှာရှိတယ်လဲเนาะဘာ data type ထဲမှာရှိတယ်လဲဆိုတာကိုကျွန်တော်တို့ယူကြည့်ချင်ယူပြီးတော့ဆိုစစ်ချင်ပေါ့เนาะတနည်းအားဖြင့်သိချင်တယ်ဆိုရင်ဘာသုံးလိုက်ရုံလဲဆိုတော့ type ဆိုတဲ့ type ဆိုတဲ့ function လေးကိုယူသုံးရုံပဲ type function ကျွန်တော်တို့သိချင်တဲ့ကောင်ကိုအထည့်ထည့်လိုက်ပါပေါ့เนาะကျွန်တော် h ထဲကဒီမှာဆိုရင်ကျွန်တော်သုံးပြထားတာက h က h ဆိုတဲ့ variable ကဘာ data လဲဆိုပြီးတော့ကျွန်တော်ကမေးလိုက်တဲ့သဘောပေါ့เนาะ y ဆိုတဲ့ variable ကဘာ data လဲဆိုပြီးတော့ကျွန်တော်မေးလိုက်တဲ့အချိန်မှာဘာဖြေရလဲဆိုတော့ကျွန်တော်ဒီမှာ integer h က string class ဖြစ်ပြီးတော့ y ကဘာဖြစ်လဲဆိုတော့y ကကျွန်တော် number เนาะ integer class ကိုရစီတယ်ပေါ့ int class ကိုရစီ
အဲ့တော့ကျွန်တော်တို့ကနောက်ထပ် function တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ string function ပေါ့နော် string မှာသုံးလို့ရတဲ့ function အဲ့ဒါဘာလဲဆိုတော့ len function ပေါ့ကျွန်တော် comment ကုတ်ပြီးတော့ပဲရေးပြအောင်ပေါ့နော် ali ရဲ့ len ဆိုလိုတာ string တစ်ခုရဲ့ len ပေါ့နော်အဲ့တော့ဒီထဲမှာထည့်ရမယ်ကျွန်တော်တို့ argument ပေါ့နော်ထည့်ရမယ်ကောင်ဘာလဲဆိုတော့ string ထည့်ရမှာပေါ့နော်အဲ့တော့ဥပမာအနေနဲ့ကျွန်တော်သုံးပြရမယ်ဆို bind print ဥပမာlen length of ဥပမာကျွန်တော် string တစ်ခုထည့်လိုက်မယ်ပေါ့နော် python python ဆိုတဲ့ length ကိုကျွန်တော်ထုတ်ကြည့်မယ်အဲ့တော့ကျွန်တော် print ထုတ်ကြည့်မယ် python ရဲ့ length ကဘယ်လောက်ရှည်လဲဆိုတော့6လုံးရှိတယ် character 6လုံးရှိဟုတ်လားကျွန်တော်ရေးကြည့်မယ်ဒီမှာ3လုံးဟိုမှာ3လုံးဆိုတော့ဟုတ်ပါတယ်6လုံးအဲ့တော့ဒီ let function ကဘာအတွက်သုံးလို့ရလဲဆိုတော့ especially for the string ပေါ့နော်just only for the string or just only for string ပေါ့နော် so especially for string ပေါ့နော် to the string တော့ပေါ့နော် for string တော့ပဲသုံးလို့ရတယ်ဘာကြောင့် string တော့သုံးလို့ရလဲလို့ပြောရလဲဆိုတော့ကျွန်တော်အခုသုံးပြပါမယ်နောက်ထပ်တစ်ခုဒါ python ဆိုတဲ့ string ကိုထည့်လိုက်တဲ့အတွက်ကျွန်တော်စိတ်ကူးရပါတော့900ဆိုတာကဏ္ဍ3လုံးဆိုပြီးကျွန်တော်ထည့်လိုက်တယ်ကျွန်တော်ဘာဖြစ်မလဲဆိုတော့ error ပေးပါလိမ့်မယ်အခုမှဒီရဲ့ text editor မှာတွေကိုကျွန်တော် Python ရဲ့ထဲမှာတွေကိုကျွန်တော်ကိုမ run ရတွေကိုဘာပြနေလဲဆိုတော့ဒီမှာဆိုရင်ကျွန်တော်ကိုအနီရောင်နဲ့ပြတယ်ဘာလဲဆိုတော့ကျွန်တော် integer type မှာသုံးလို့မရဘူးဆိုပြီးတော့သူသိတယ်ပေါ့နော်ကျွန်တော်တို့ဒီ len function က string အတွက်ကိုသုံးရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဟုတ်ပြီကျွန်တော်တို့ကဒါ len function ဒီကဏ္ဍကရာကဏ္ဍလားထောက်ကဏ္ဍလား3လုံးရှိသလား4လုံးရှိသလားပေါက်ကဏ္ဍလားသိချင်တယ်အဲ့ကဏ္ဍကိုသိချင်တယ်အဲ့တော့တတိယဖြစ်ဘယ်နှလုံးရှိလဲလို့သိချင်တယ်ဆိုရင်ကျွန်တော်တို့ကနည်းနည်း trick လေးလုပ်လို့ရတာပေါ့နော် trick ဆိုတော့နည်းနည်းလေးလူလေကြတာပေါ့နော်လူလေကြလို့ရဘယ်လိုကြလို့ရလဲဆိုတော့ကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့က casting လုပ်မယ်ပေါ့နော် data casting လုပ်ပြီးတော့လူလေကြလို့ရတယ်ဥပမာကျွန်တော်ကဒါဥပမာ y ပေါ့နော် y ကိုကျွန်တော်ထည့်လိုက်ရအောင်ဘယ်လိုဖြစ်လဲ y ကိုထည့်လိုက်တော့လဲ y ကြီးကဒီမှာ integer ဖြစ်တဲ့အတွက်သူကဘယ်လိုလဲ string အတွက်ပဲ let function သုံးလို့ရတဲ့အတွက်အဆင်မပြေတော့ကျွန်တော်ဘာကိုပြန်လှုပ်လိုက်လဲဆိုတော့လူလေကြလိုက်တာပေါ့နော် string function ကိုကျွန်တော်သုံးလိုက်တယ်ဆိုတော့တတိယဖြစ်ဒါ casting လှုပ်လိုက်တာပေါ့နော် string ကို casting လှုပ်လိုက်တယ်တရားကိုstring casting လုပ်လိုက်တယ်ဟုတ်ပြီဒီတိုင်းဆိုရင်နည်းနည်းရှုပ်သွားလိမ့်မယ်ကျွန်တော် control h ဟုတ်ပြီဒီနေရာမှာကျွန်တော်တွက်ပြလိုက်မယ်ပေါ့နော် z is equal to ဆိုပြီးကျွန်တော်ဒီလိုတွက်ပြလိုက်မယ် string y တော့ဆိုတော့တတိယအဖြစ်ဒါကဘာလုပ်တာလဲဆိုတော့ y ဆိုတာက integer ဒီမှာ integer ကိုဘာလုပ်လိုက်တာလဲဆိုတော့ string ပြောင်းလိုက်တာဆိုတော့ change it to ဆိုတော့ကျွန်တော်ကဏ္ဍတွေကိုin တွေကို string ပြောင်းလိုက်တာတနည်းအားဖြင့် h နဲ့တူသွားအောင်ပြောင်းလိုက်တာ h ကဒီမှာ1 2 3 4ဒါ string ကျွန်တော်တို့အဲ့လိုပဲဒီကောက်ကိုကျွန်တော်ဗာပြောင်းလိုက်တာလဲဆိုတော့ဒီထက်ကကဏ္ဍကို string ကိုပြောင်းချင် string function လေးကိုယူသုံးလို့ရတယ်ပေါ့နော်ဆိုတော့ string function ကဗာလဲဆိုတော့ casting လုပ်ချင် string ဆိုတဲ့ဒီ function လေးကိုယူသုံးဖို့ခွင့်ပြုတယ်ပေါ့နော်ဒီ function လေးကိုယူသုံးလိုက်တော့ဒါတတိယပြ change integer to string it ကို string ပြောင်းလိုက်တာပေါ့နော်အဲ့လို casting လုပ်လိုက်တယ်လို့ခေါ်တာပေါ့ data casting ဒီဘက်မှာလည်းကျွန်တော်ပြောပြတာပါdata conversion ပါအဲ့တော့ string casting လုပ်ပြီးတော့မှကျွန်တော် let ကိုသုံးလိုက်တဲ့အချိန်မှာကျွန်တော်သုံးလို့ရသွားပြီဆိုလိုတာကတကယ်လို့ကျွန်တော်9000လို့ရိုက်ခဲ့မယ်ဆိုရင်ဒီကိစ္စကကျွန်တော်ဟိုတူတွက်ပေးပါလိမ့်မယ်ကဏ္ဍဘယ်နှလုံးရှိရဲဆို4လုံးရှိရဲတဲ့9000ဆိုရင်အဲ့တော့9000မဟုတ်ဘူးကျွန်တော်က9000ထည့်လိုက်ပဲဆိုရင်ဘယ်နှလုံးရှိမလို့5လုံးရှိပဲပေါ့เนาะဒါကတော့ကျွန်တော် integer ဖြစ်နေတဲ့အတွက်ဒီကိစ္စကိုလုပ်ပေးတယ်ပေါ့ဆိုတော့ဒါက let function ဆိုတော့ဒီအထိကျွန်တော်ပြောသွားတဲ့ဟာဘာလဲဆိုတော့ let function ရှိတယ် string function ရှိတယ်ဒါကတော့ string function len function type ဆိုတာဘာလဲဆိုတော့ data type တစ်ခုကဘယ် data type ထဲမှာဝင်နေလဲဆိုတာကိုသိချင်တယ်ဆိုရင် data type ကိုယူသုံးကြည့်လို့ရပါတယ်အဲ့တော့ဒါကတော့ကျွန်တော်က z ဖော်ပြလိုက်တာပေါ့နော် string file ဒီ let function ကိုတိုက်ရိုက်သုံးလို့မရဘူးဆိုတဲ့အကြောင်းကိုပြချင်တာ let ကို number မှာတိုက်ရိုက်သုံးလို့မရဘူး let function string အတွက်ဖြစ်တယ်အဲ့လိုပဲကျွန်တော်တို့က number ကိုကျွန်တော်တို့ float နေတယ်ပြလို့မရဘူးလားရတာပေါ့ကျွန်တော်တို့ hyz ဆိုတော့ကျွန်တော် k လေးသုံးကြည့်လိုက်ပဲ k is equal to float ကိုကျွန်တော်
white ထဲလိုက်တယ်ပေါ့နော်ပြီးရင်ကျွန်တော် print ဆိုပြီးprint ဒီမှာဆိုရင်ကျွန်တော် print ကျွန်တော်ဘာကြည့်လိုက်မလဲဆို print k ကိုကြည့်လိုက်ပဲနောက်တစ်ခု print ကျွန်တော် k ရဲ့ type ကိုယူကြည့်လိုက်ပဲဒီ yb type k ကကျွန်တော် float ရတာသိကြလားပုံမှန် y က float ဖြစ်သွားပြီ y ကပါဒီမှာ integer ကိုကျွန်တော် float casting လုပ်လိုက်တယ်လုပ်ပြီးတော့ k ကိုထုတ်ကြည့်တယ်ထုတ်ကြည့်လိုက်တော့ကျွန်တော်ဘာဖြေရမလဲနော်အဲ့တော့ဒီကိစ္စဒီရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ integer ဒီ9000ဆိုများနေပါလိမ့်မယ်နော်ကျွန်တော်ခဏပြန် short လိုက်မယ်900အဲ့ဒီ900ကိုတသမမပါဘူးဒါ integer ဖြစ်တဲ့အတွက်နောက်ကတသမနဲ့မပြဘူး float ဆိုတော့တသမနဲ့ပြချင်တယ်ဆိုတော့တသမနဲ့ပြအောင်လုပ်တယ်လုပ်ပြီးတော့အဲ့ဒီကောင်တသမနဲ့ပြလားဆို print ထုတ်ကြည့်တယ်ထုတ်ကြည့်ပြီးတော့ float data type ဟုတ်ရဲ့လားဆိုပြီးတော့ type ကိုပြန်ခေါ်ကြည့်တယ်ပေါ့နော်ပြန်ခေါ်ကြည့်တယ်ဒီ၃ကြောင်းရဲ့အဓိပ္ပာယ်ကဒါလေးကိုရေးကြည့်တာပါအဲ့တော့ကျွန်တော်ဒါလေးကို run ပြပါမယ်အဲ့တော့ကျွန်တော်ဒီဖြေရတယ်ပေါ့နော်လောဆယ်အဲ့တော့ဒီပါတော့ပထမဆုံး print ဒီ print ကကျွန်တော်ဒီ line number 4 print ကဒီရရတယ်ပေါ့နော် line number 4 ကကျွန်တော်ဒီ class က integer ဖြစ်တဲ့အကြောင်းသူပြတယ် line number ကျွန်တော်တို့8ကဒီမှာ the type of sorry line number 8က900တသမတုံကြအောင်ပြတယ် line number ကျွန်တော်တို့9ကို run လိုက်တဲ့ဟာက class က float class ဖြစ်တယ်ဆိုတဲ့ဟာကိုပြတယ်ဒီ line ကိုအဲ့တော့နောက်တစ်ခုကကျွန်တော်တို့ Python ကိုခေါ်ကြည့်ပြတယ် Len Function ကကျွန်တော်တို့ string တော့ပဲသုံးလို့ရတယ်အဲ့ဒီအတွက်ကျွန်တော်ဒီမှာ line number 15ကိုသုံးကြတဲ့အတွက် casting အရင်လုပ်လိုက်တယ် y ဆိုတဲ့အဲ့ဒီ y ဆိုတဲ့ integer ကို string ပြောင်းလိုက်တယ်ပြောင်းလိုက်တဲ့အတွက် Len Function သုံးလို့ရတယ် connect သုံးလုံးနဲ့ရှိတယ်ဆိုပြီးတော့ဖော်ပြပါတယ်နားလည်မယ်လို့တော့ပြောလေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေအတွက်လည်း subscribe လုပ်ထားစေချင်ပါတယ်